ကျေးဇူးများတရှိပါတယ်ခင်ဗျာ Falcon eSport versus RQC Tenno ရဲ့ Best of 3 series game number 2ဟာကျွန်တော်တို့အားလုံးနဲ့အတူပဲ Land of Dawn ကိုပြန်လည်ပြီးတော့ရောက်ရှိလို့လာခဲ့ပြီလို့ဖြစ်ပါတယ်တန်တိုးရတယ်အသက်မတိုးပါဘူးเนาะလာပါမယ်ဆိုတော့ Falcon နေနေရောကျွန်တော် Death Dude မှာပြန်တွေ့ရတဲ့အချိန်ပဲနည်းနည်းတော့ဒီ Frederick ကိုနှစ်ပွဲစလုံးပြန်ပြီးတော့သုံးလာတယ်ဗျ Fire ကတော့နှစ်ပွဲမှာမတူညီတဲ့ Mechanic နဲ့ Bar နဲ့အတူပဲနေနှစ်ပွဲကျွန်တော်တို့ Barsha တစ်ပွဲဆက်ပြီးတော့သုံးလာတယ်ဗောနော် Retribution ကတော့Death အနေနဲ့ Grow လာနောက်တဲ့အတွက်ကျွန်တော်သူ့အနေနဲ့စပြီးတော့ကျွန်တော်တို့ပြီးတော့ပြေးထားရတယ်ဗျဒါမဲ့ဒါအရင်ရောပြဿနာရှိတဲ့အရာမျိုးတော့မဟုတ်ဘူးအဲ Frederick ကိုလည်း Grow အနေနဲ့ Jungle နောက်ဘက်ကနည်းနည်းလေးတော့ခက်ခဲတဲ့အနေအထားမျိုးလို့တော့ပြောရမှာပေါ့နော် Jungle အရင်ကြီးနောက်ကျတယ်ဆိုတာမျိုးထက်သူနည်းနည်းလေးလိုက်ပြီးတော့အဲ pressure လိုက်ပြီးလို့ပဲရမယ် Shadow Flake က PA စမကောင်းတယ်ဗျ On Web ဖန်ထားခဲ့ damage အမဘင်း first blood ကိုတော့စပြီးတော့ပြေးထားရပါပြီ Jungle Impact လာပြီးတော့လုတ်ခဲ့ဆိုပေမဲ့ buff တွေမရခဲ့တဲ့အပြင်မှာ Super Bin ဒူဒကာမငင်းတဲ့သူရဲ့ Mechanic Bind နေအောင်မှာတော့ first bloodစပြီးတော့ပြေးထားရတယ်ဗျာဆိုတော့ Ramic ကတော့သူ့အနေနဲ့အားလေးမစပြီးတော့အစဉ်ပြေသွားတယ်နောက်မှလည်း Benny နေနဲ့ Bind 1လေးဖျက်နေကြတဲ့ခါတည်းကမှ Skyline နဲ့ Lane Freeze ထားပြီးတော့ Golem Matchup မှာအသာရဖို့တော့ကြိုးစားနေရဖြစ်ပါတယ်အားလေးကိန်း Intro အရတော့မင်းမှလည်း Energy Reaction နဲ့ Taunting လေးပြန်သွားပြီးတော့တွေ့ရမယ် Purple Nest Strain နေနဲ့ Angela ပူရပူရခဲ့ Damage မှာ Benny လည်းပြစ်နေခဲ့ Damage မှာ Purify နေနဲ့ပြင်ပြီး Skyline သုံးခဲ့ Arrow Thievery နောက်ဆုံးတစ်ချက် Damage တွေအောက်မှာ Skyline ပြန်လည်ပြီးတော့ Fallback သွားရင်းနဲ့ပဲ Lane နဲ့ Matchup အပိုင်းမှာတော့ KDC ရဲ့ Rotation တစ်ချက်နဲ့အတူပဲ Skyline ပြန်လာပြီးတော့ fallback သွားဖို့ရှိနေပြီဗျ။နောက်မှလည်း grow barricade ပြန်ပေးထားရတယ်ပဲ။အဲ grow power နဲ့ challenge နဲ့ပြန်ပြီးတော့ဝင်တော့ဝင်လာတယ်။ barricade လေးလည်းပြန်ကန်ထားခဲ့တဲ့ခဲနဲ့တခု fastest ဒီလဲ rolling stone နဲ့ total fusions တွေရနိုင်ခဲ့ပြီဆိုတော့ anti shot ကတော့ကျွန်တော်တို့နည်းနည်းလေးတော့စပြီးတော့ကြည့်ရမယ်ပေါ့နော်။ jungle monster တဲ့ကောင်အနေငယ်လေးတော့ကျွန်တော်တို့အဲနောက်ကျနေခဲ့တဲ့အခြေအနေမျိုးမှာတော့တိတ်တော့မလွယ်သေးဘူးဗျ။ arcu back ကလည်းအဲ fastest ရဲ့ mobility နဲ့ grow one charge တွေကိုပူးပေါင်းပြီးတော့ fast starter တွေကသူတို့နည်းနည်းလေးအတားရအောင်ကြိုးစားမယ်ပေါ့နော်အဲ့လိုမျိုးလေးတော့ကျွန်တော်တို့တွားပြီးတွေ့ရတယ်ဗျာနောက်မှလည်း Angela Tiger တော့မရှိသေးဘူး Total Fusion Damage တော့မှ KDH နဲ့ Carver Hero Kit ကတော့စပေးရဖို့လို့များတယ် Grow Wild Charge တော့မှ Super Bane နဲ့တခါတည်း Tank အရ Less Incendiary နောက်က Backline Control ED နဲ့ Shutter လေးပြန်ပေးထားခဲ့မယ် Ramic တခါတည်း Tank ကြားခဲ့နောက်မှတော့ 3 Man Down Battle တစ်ခုနဲ့အတူပဲ First Starter ကိုတော့ Arcoshi သင်ပြန်လည်ပြီးတော့ရောက်သွားနိုင်ခဲ့ပြီလေဖြစ်ပါတယ်လုံးဝကျွန်တော်တို့ဒါ Falcon eSport အနေနဲ့အားလေးက Intro ပိုင်းကတော့အရင်ကြီးတော့game one တော့လို့ပဲတိတ်မလှပါဘူးဆိုရင်အနေထားမျိုးလေးလို့ပြောရလိမ့်မယ်ဒါပေမဲ့လည်းပဲ game one တော့လည်းအဲ့လိုမလှပါတဲ့အခြေအနေမျိုးကနေပြန်လာခဲ့ပြီးတော့ကျွန်တော်တို့ဒါနောက်ပိုင်း late game better saturation တွေမှာ RQ သင်းကိုတခါတည်းပဲရိုက်ခွဲခဲ့တယ်ဆိုရင်အနေထားမျိုးလေးတွားပြီးတော့တွေ့ရတယ်ဗောနော်အဲ့တော့ကြောင့်တော့ minion wave တွေကလည်း cloud နဲ့ moskov lane matchup မှာတော့ skyline အနေနဲ့စပြီးတော့နှိမ့်နေဗျအဲ့တော့ကြောင့်သူ့အနေနဲ့ထင်တယ်လို့ယူအဆင်မပြေဘူး moskov spear stand နဲ့မလား angel နဲ့ love wave error thievery damage တွေအောက်မှာတော့ benny နည်းနည်းလေးပို့ပြီးတော့Achilles ကထိုင်လာပြီးတော့နည်းနည်း aggressive ဖြစ်မှတော့ရမှထင်တယ်ဗျဒီတိုင်းကတော့ Benny နေနဲ့ simple လေးပဲပြန်ဆော့မယ်ဆိုလို့ရှိရင်တော့သူရသင်းရထိုက်တဲ့ minion wave တွေအရင်ကြီးရဖို့ကတိတ်မလွယ်ဘူးပေါ့နော် Moscow ကတော့ early impact အတားရရှိထားတယ်ဆိုတဲ့အချက်တခုကိုကောင်းကောင်းအသုံးချပြီးတော့ lane freeze ရင်းနဲ့နည်းနည်းလေးသူပို့ပြီးတော့ power swap ဖြစ်လာအောင်ကြိုးစားတယ် grow wild charge flicker တော့က backline မှာ spear stand ထပ်ပါလာတယ်ဗျ killing spree နေနဲ့ forces killers ကိုထပ်ပြီးတော့အဆုံးသတ်ပေးခဲ့တဲ့ damage အောက်မှာ energy reaction နဲ့ death ပြန်ပြီးတော့ပေးထားတယ်နောက်မှလည်း cloud နေနဲ့ damage တွေအရင်ထွက်မလာသေးတဲ့အခိုက်အတန့်တခုမှာတော့အကျွန်းနဲ့ Nova Gap မှာ 2k လောက်ထိတော့စပြီးတော့ဥဆောင်ထားခဲ့ပါပြီ front line ကတော့ KDS နဲ့သူအရင်ကြီးတော့ထိတွေ့မှုတွေတိတ်လို့လို့မရတော့ဘူးဗျတစ်ဖက်ကပေးတဲ့ damage တွေကတော်တော်လေးဟိုများရဲဆိုတဲ့အခြေအနေမျိုးလေးမှာတွားပြီးတော့ရှိတယ်ပေါ့နော်နောက်မှလည်း scanner ဒီလည်း stand လေးပါတယ်အဲကျွန်တော်တို့ဒီ super bear အတွက်ကလည်းသူ့အနေနဲ့ blink လေးပါလေးထပ်ပါသေးရဆိုတော့တိတ်မလွယ်ဘူးနောက်မှလည်း PA 7 good bester premier form ပြောင်း cyclone လေးပြန်နေတိုင်းနဲ့ပဲ edif ပြန်လာပြီးတော့ fallback လာခဲ့ရတဲ့နောက်မှတော့ RQ နေနဲ့grow နဲ့အဲ့လိုမျိုးဘာရှာရဲ့ early game impact များတဲ့အချိန်တွေသူရဲ့ rotation by mobility by ပို့ပြီးတော့အားတာတဲ့ early timing တွေမှာတော့ game one တော့ timing ဆက်ပြီးတော့ဥဆောင်ထားတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့အများကြီးတော့ပြဿနာမရှိပါဘူးဒါ early game flow တစ်ခုမှာတော့သူတို့အနေနဲ့early game timing မှာအသာရအောင်တော့ကြိုးစားမယ်ဒါကိုလည်း Falcon eSport အနေနဲ့ game one တော့တည်တည်ငြိမ်ငြိမ်နဲ့ကျွန်တော်တို့ဒါလိုချင်ခဲ့တဲ့အချိန်တန်းတာတစ်ခုမှာပြန်လည်ပြီးတော့ကြော်ဖြတ်ပြခဲ့ပြီးသွားပြီပေါ့နော်အဲ့ချက်ကိုလည်း game two မှာထပ်ပြီးတော့လုံနိုင်အောင်မလားဆက်ပြီးတော့ကြည့်ရမယ်ဗျ second tier တဲ့ battle တစ်ဖက်က RQ သင်းလာပြီးတော့ရရှိဖို့ကြိုးစားနေကြတဲ့ character တခု normal PA 7 နဲ့တစ်ဖက်လက် drone နဲ့ missile လေးပြန်ပေးရတယ် energy reaction grow watch damage မှာ angelina နဲ့ hacker rider ဘူးရပြီး less incendiary backline control damage မှာ retribution every the wolf မှာတော့ mega k by fastest target တို့ attack ရ speed your destruction ပေးရခဲ့ damage တွေမှာ death နေနဲ့ every the wolf တော့ရိုက်ခွင်းတော့မရလိုက်ဘူးဗျာအကယ်၍ every the wolf သာရိုက်ခွင်းရခဲ့မယ်ဆိုရင်တော့ spare bomb ရ retreat တာတဲ့ effect ရပေါင်းမယ်ဆိုရင်တော့ death နေနဲ့အများကြီးဘက်ထဲမှာကျွန်တော်တို့ဆက်ပြီးတော့ရှင်သန်သွားမယ်ဆိုရင်အနေထားမျိုးတွေအများကြီးတော့ဖြစ်နိုင်တယ်ဒါပေမဲ့လည်းပဲတကယ်တကယ်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ထင်သလောက်ကြီးတော့မလွယ်ခဲ့တဲ့အခြေအနေမျိုးလေးတွားပြီးတော့ဖြစ်နေခဲ့တယ်ပေါ့နော် early game impact များပြားမှုကိုကောင်းကောင်းကြီးပဲအသုံးချပြီးတော့
အာကျိုးရှိသင်တောက်လျှောက်ဆူလို့ရိုက်ခွဲနေခဲ့တဲ့ damage တွေအောက်မှာတော့မြင်တွေ့ရတဲ့အချိန်ပဲ Golden First Direct ကိုလည်း Skyline လာဆက်ရဖို့ရရှိနေခဲ့ပါပြီ။ Maxman ကကြားရတဲ့ Network Gap ဒီ1 kg လောက်ထိတော့စားပြီးရရှိတဲ့ K-Days သုံးကောင်မြောက်တေဆုံးခြင်းနဲ့တူပဲ K-Days စပြီးတော့ပေးထားရတယ်။ရှက်တာလေးဖန်ထားတဲ့ Grow One Charge Backline Control နဲ့ Moscow Spear Stand Boot Buster ပေါ် Nature တို့ဖြစ်တဲ့ damage အောက်မှာ Energy Reaction Abyss Web တွေပြန်ရိုက်ခဲ့မဲ့ Netherrun ပြန်မျိုး Heal လို့မရတဲ့ခိုက်တဲ့တစ်ခုမှာ Ramic ထက်ချရတယ်မဲ့ Death ကောင်ထပ်ပြီးတော့ RQ သင်အဆုံးသက်ကလောက်ဖြစ်ချက်တွေအောက်မှာတော့ပရမဖုန်ကြီးပြောင်းတော့ပြောင်းခဲ့ဆိုပေမဲ့ Dash B7 မှာထပ်ပြီးတော့ Hacker လေးပြန်ပူးထားတဲ့ Moscow Spear Stand ကိုရှောင်ပြရင်းနေပဲ 241 Trade Battle တခုတော့ Falcon Esport ပြန်လည်ပြီးတော့ဖန်တီးထားနိုင်ခဲ့ပါပြီ။လုံးဝကျွန်တော်တို့မြင်တွေ့ရတဲ့အချိန်ပဲဒါ Game Number 2မှာတော့ RQ သင်း 2-0 နဲ့တော့သူတို့အနေနဲ့အရှုံးတော့မပေးချင်ဘူး။ Early Game Impact တခုကိုကောင်းကောင်းကြီးအသုံးချပြီးတော့ Game 3ကိုခေါ်ဆောင်သွားဖို့ကြိုးစားနေရပါတော့။ပွဲချိန်6မိနစ်ရောက်မှာ Network Gap ဒီ9000ဆိုတော့ဘာပြောကျွန်တော်တို့GBN အရာတော်တော်လေး1 kg လောက်တော့ရှိနေခဲ့တဲ့အနေထားမျိုးလို့တော့ပြောရမယ်ပေါ့နော်အနည်းဆုံး900-850ဝန်းကျင်လောက်တော့စာပြီးတော့ရှိလာပြီဒီ network gap ဒီနှစ်သိန်းကြားရဲ့ network gap အနေနဲ့တော်တော်လေးကိုများပြားတဲ့ network gap လို့တော့ပြောရမှာဖြစ်ပါတယ်လက်ရှိမှာလည်းအာကျူနေတဲ့ဒီ network gap တွေကိုကောင်းကောင်းအသုံးချပြီးတော့ Moscow ဖြစ်ဒီ early game အတားရရှိမှုတွေနောက်က grow ပါလာခဲ့ damage တွေအောက်မှာ grow barricade wide charge တော့ရှိတယ်ဆိုပေမဲ့ cloud မှာလည်း purify ရှိနေခဲ့တဲ့အနေထားမျိုးဆိုတော့ဘယ်အနေနဲ့အရင်ကတော့ aggressive တော့တိတ်မဖြစ်သေးဘူးပေါ့နော်သူ့အနေနဲ့နောက်ကဒီ follower damage တွေပေါင်လာခဲ့တဲ့ခိုက်တက်ခုမှာတော့ပြန်ထွက်နေဖို့ရှိနေခဲ့တယ် energy reaction backline control product fusion damage တွေအောက်မှာတော့ skyline နဲ့ထပ်ပြီးတော့ kdash ကိုအဆုံးသတ်ထားရင်းနဲ့ပဲ kdash အနေနဲ့ front line မှာနည်းနည်းလေးကျတာများတော့များသွားပြီ၄ကလောက်ထိတော့ရှိတော့ရှိလာတယ်ပေါ့နော်တက်တာတဲ့ time မှာ kdash အနေနဲ့ front line ကဟိုဘက်က basha grow ဆိုတော့ early game တော်တော်လေးဖျဲလို့ကောင်းတဲ့အနေထားမျိုးတွေပြအဲ့လိုချိန်မှာသူ့အနေနဲ့ထင်တယ်လို့သိမှုလဲ grow barricade နဲ့မလား good buster engineer hacker proper strain time ပြီးလာခဲ့ damage to energy reaction backline မှာ netherrun dash out right ဟိရတယ် kdash ကို backline ထပ်ထိန်ပြီးလာတယ်မဘင်းကြီးက cloud wave တူရှောင်ပြနေရင်းနဲ့ပဲ rq ကိုရှီသင်းဆက်လက်ပြီးတော့ပဲဥတော့ဥဆောင်ထားရပြအဓိကတော့ကျွန်တော်တို့ early game jam ကကျိုးချေသွားတယ်ဆိုတော့ dash နေနေရ၄ကလောက်ထိတော့မှောက်လာတယ် roman နဲ့ထွက်လာခဲ့တဲ့ဒီ kdash ရဲ့ angel ာဒီလည်း၄ကလောက်ထိတော့ပြန်မှောက်လာတယ်ပေါ့နော်အဲ့တော့ကြောင့်တော့jam ကနည်းနည်းလေးကျိုးချေသွားခဲ့တဲ့ခိုက်တန်မျိုးတွေမှာထင်တယ်လို့ကြီးတော့အဆင်မပြေတော့ဘူးဗျtoday ပြီးတော့တဲ့ K10 ကောင်မှာဂျန်ဂလာနဲ့ရိုမာနဲ့ရှစ်ခါလောက်ကြီးကြခဲ့ဆိုတော့သူတို့နှစ်ယောက်ရဲ့ကျွန်တော် durability buy နဲ့ combination buy ကနည်းနည်းလေးစပြီးတော့နဲတော့နဲပါလာခဲ့ရေပေါ့နော် grow barricade backline နဲ့မှာဆက်ပြီးတော့ပြီးရတယ် Jason နဲ့ buff ကိုလည်းရဖို့တိတ်မတိကြခဲ့တဲ့ခိုက်တဲ့တစ်ခုဒီမှာ total fusion တွေ rolling stone လေးပြန်ပေးထားရတယ်ပဲ buff ကိုပါ fastest ထပ်ပြီးတော့တိတ်မိုက်ထားဖို့ရရှိရဗျရှေ့မှာလည်းဒွန်ရဲ့ missile နဲ့ပါလာခဲ့တဲ့ခိုက်တဲ့တစ်ခုမှာတော့ Falcon Esport Never Get မှာ 7.3k gold behind လောက်ထိတော့ပြန်ပြီးတော့ဖြစ်လာခဲ့ပါဘူးအဓိကတိတ်မလွယ်ဘူးဗျ။နည်းနည်းဂျန်ကယ်မက်ချ်မှာ grow နဲ့ basha တွဲပေးထားပြီးတော့ front line မှာကျွန်တော်တို့အရန်တားဖို့ဆိုတာမျိုးတဲ့ angela ကအဲ့လိုမျိုး drive hit တွေခံရရဆိုတဲ့ character တခုကနည်းနည်းလေးတော့အဆင်မပြေဘူးလို့တော့ပြောတော့ပြောရမယ်ပေါ့နော်။အဲ့ဒီ check ကတော့ပြန်ပြီးတော့ကြည့်ရမယ်။နောက်မှလည်း P7 ချစ်တာလေးဖမ်းပြီးရတဲ့ grow one just stand ဖက်လည်းပါလိုက်ရဲ့ ramic နောက်မှ spear stand vengeance kind go you please angela hack ပြန်ဘူး auto rage မှာ less insanity ကိုပြန်ခွဲထားတယ်မဒွန်း auto rage မှာပြန်ရောက်လာရတယ်ပဲ arc ရှိသင်းပြန်ပြီးတော့ fall back သွားတယ်ဗျ။ဆိုတော့လော့မပေါ်လာခင်အချိန်မျိုးမှာတော့မေဂလင်းရဲ့ရှီးရီကိုစပြီးတော့ပြီးတော့ပြီးရတယ်ပေါ့နော်။ဘင်နီဒီလည်းလက်ရှိချိန်မှာ third item အနေနဲ့ဒီမိုဟန်တာဆွတ်ကတော့ဆက်ပြီးတော့ပြီးလာတယ်။ဒီဘက်ကမော့စကော့ဖ်ဒီလည်း good step ထပ်ပြီးတော့ပြီးလာတယ်ပေါ့နော်။ third item မဟုတ်ဘူးဗျ။အခုမှ cloud က second item ပဲရှိအောင်ပဲ။ Maxman ကကြားရတဲ့ network gap ဒီမှာတော့ကျွန်တော်တို့မြင်တွေ့ရတဲ့အတိုင်းပဲ2000ဝန်းကျင်လောက်ထိတော့ဆက်ပြီးတော့ရှိလာတယ်ပေါ့နော်။ဒီမိုဟန်တာဆွတ်တစ်ချောင်းစာ question site တစ်ချောင်းစာလောက်ထိတော့ပြန်ပြီးတော့ဖြစ်လာတယ်ဗျ။ good step တစ်ချောင်းကတော့ကွာမှုတွေများတယ်ပေါ့နော်။ကျန်တော့ကြားမှာ200လောက်တိတော့ကွာတယ်ဆိုတော့ blade ရမှာတစ်ခုစားလောက်တိတော့ကွာနေရမျိုးရှိတယ်။နောက်မှလည်းအဟန်ဒလက်စ်မန်အနေနဲ့ framage ထပ်ပြီးတော့ပြီးသားခဲ့ပြီလို့ ramic ကတော့ brute force ပြီးလာပဲဆိုတော့ damage taken သူ့အနေနဲ့ကောင်းကောင်းကြီးတော့ထပ်ပြီးတော့လုံးလာဖို့တော့ရှိနေခဲ့ဒီလော network gap ဒီလော map control ban ရောလော်သွားမလူတာပို့ပြီးတော့ကောင်းနေကြလော်သွားလူမယ်ဆိုလို့ရှိရင်တော့ hiroki အချဆုံးကတော့ပို့ပြီးတော့များနိုင်တယ်ပေါ့နော်အဲ့တော့ကြောင့်တော့တိုက်တော့မလွယ်ဘူးဆိုတော့ first low တော့ RQ ရှိသင်းဆက်လက်ပြီးတော့ရအောင်သွားနိုင်ခဲ့တဲ့နောက်မှာတော့သူတို့ first low advantage နဲ့အတူပဲ mega တလိန်တော့ဆက်ရဖို့တော့များရတယ်ဗျအပေါ်လမ်း mega ကရှီးပြုတ်ထားပြီဆိုတော့ဘင်ဒီရဲ့အချိန်မရောက်ခင်မှာပဲ RQ နဲ့တခါတည်းပဲသူတို့ pressure down shot ပေးဖို့တော့များလိမ့်မယ် normal skyline spear stand sorry p7 နဲ့ flicker လေးကိုထပ်ပေးထားတယ်ပဲ backline မှာတော့အရင်ထိုးလို့မရသေးဘူးဗျရှင်းမလား ram နဲ့ blitz gun call လေး yo blitz လေးပြန်ပေးထားတယ်ဆိုပေမဲ့damage ကကျွန်တော်တို့တိုက်တော့ပြီးတော့မပြီးနိုင်သေးဘူးပေါ့နော် atomization ရကွာမှုတွေကအရင်များတယ်မေဂါ2လိမ့်မှာတော့သူတို့နေရှိပြန်ပြုတ်လာခဲ့တဲ့ခိုက်တဲ့တစ်ခုမှာတော့ RQ ရှိသင်း
အဂရောနဲ့အဲ့လိုမျိုးဘာရှန်အင်ပက်တိတ်မကုံသေးတဲ့ဒီလေကင်းအစပိုင်းနေမှာတန်းပြီးတော့အံ့တာပိုကောင်းမှထင်တယ်အဲ့တော့ဂရော့ဘာရီကေးလေးပြန်ပေးထားရတယ်ပဲအာရှိုရှိသင်းထက်တက်လာဖို့ရှိတယ်ဗျာနောက်ပါလဲဖဲကွန် e-sport ပြန်ထိထားခဲ့တဲ့ခိုင်တန်းကူမှာတော့ dash ရှိမှာတော့ fan damage တွေကနေလည်း fred ring ပြန်ပြီးတော့ပေးထားရဆိုပေမဲ့တစ်ဖက်က missile mode တဲ့ damage တွေတော့မှ fred ring နေနဲ့အရင်ကြီးတော့မခံစားနိုင်ဘူးဗျာ magical bandage လည်းသူ့အနေနဲ့ထက်မထက်ဆက်မယ်ဆိုလို့ရှိရင်ထက်လို့တော့ရတယ်နောက်ပါလဲ scanner နဲ့ moscow ဒီ physical penetration တဲ့ maliferon ထပ်ပြီးတော့ပြီးလာတယ်နောက်ပါလဲ cc ရဲ့ gain go you place တော့ damage တော့ scanner ပြစ်ခဲ့ရမယ် first mega level ကို rq သင်းဆက်တော့မရသေးဘူးဗျာ fego e-sport legend မျောလင်းချက်ကလေးများဆက်ပြီးတော့ရှိနေအောင်မလားဗောနော် shatter လေးမှာ3 man နဲ့ moscow နဲ့ three stand grow barricade less insanity backline control damage တော့ first mega lane ဆက်ပြီးတော့ကြရတယ်ဗျာ missile damage အောက်မှာလည်းနောက်တဲ့ mega lane ကိုပါ scanner ထပ်ပြီးတော့ပြစ်ခွဲနေနေတယ်ပဲ first lane နဲ့2 lane mega ကိုတော့ rest regam kyan ho shi ဆက်တယ်ပြီးတော့ရောက်သွားနိုင်ခဲ့ဖြစ်ပါတယ်နောက်က stand damage တော့ပါတော့ spear လေးထပ်ပြစ်ထားနေတယ်ဘင်းဒီအရင်အရေးကိုလို့တော့မရသေးဘူးဗျာစကန်နာလုံးဝ fully boss ပဲဖြစ်နေခဲ့တဲ့ moscow ရဲ့ damage တွေအောက်မှာတော့ only mega ဆက်တယ်ပြီးတော့ပဲပေးထားခဲ့ရပါပြီနည်းနည်းလေးတော့ကျွန်တော်တို့fagon back ကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းထင်သလောက်ကြီးတော့အဆင်မပြေတဲ့အနေအထားမျိုးလေးလို့တော့ပြောရမှာပေါ့နော် arcio shin နည်းနည်းလေး low bandage မှာကျွန်တော်တို့ overall ပြန်ကြည့်မယ်ဆိုရင်တော့ network gap ဒီ okay oh my god 12000လောက်ထိတော့ရှိလာပြီဗျပွဲချင်း7မိနစ်ကြာကြာလေးဒီမှာ GBM ဒီကျွန်တော်1000ကျော်လောက်ထိတော့တွားပြီးတော့ရှိနေတယ် overall အနေနဲ့အဲ့လိုမျိုးကွာမှုတွေက1000ကျော်ကွာလားကွာဟလာခဲ့တဲ့အနေအထားမျိုးဆိုတော့ဒီ second lot ပေးရမယ်ဆိုလို့ရှိရင် fagon အနေနဲ့ defend နိုင်မှုဆိုတာအရင်ရောမလွယ်တော့ဘူးဗျတော်တော်လေးကို anti-air များတဲ့အချိန်တွေတခုတော့ပြန်ပြီးတော့ရောက်လာလိမ့်မယ်နောက်မှလည်း arcio နေနဲ့ရတော့ကင်းမဲ့ဝမ်းတော့သူတို့အနေနဲ့ရှုံးနေထားကြတဲ့အရာတခုခြေပဖို့အတွက် network gap ဒါ mag control ဘိုင်းဒါ hero key အတာနဲ့အတူပဲ game 2မှာ take down လုပ်ဖို့တော့တူးစားနေတာဖြစ်ပါတယ်။ Now cloud အနေနဲ့ demon hunter golden staff korean safe 3 ကျွန်တော်ပြန်ပြီးတော့ပြီးလာတယ်။တစ်ဖက်မှာလည်း malefic road တစ်ချောင်းတော့ moscow ပြီးရခဲ့တဲ့ခိုင်တန်းတစ်ခုမှာတော့ wayo nature သူမဟုတ် sea bat wayo nature တော့ဖြစ်ဖို့တော့များတယ်ဗျာ။သူအနေနဲ့ဖြတ်သွားလို့ရပါတယ်။ benia ကတော့သူအနေနဲ့ space အရာတော့အရင်ကြီးကျွန်တော်တို့တိတ်မလွယ်ဘူး။ဒါမှလည်း Shadow Flake က Over Fire ရဲ့ Damage Promo Weapon အပြောင်းမှာ Green Sea ပြန်ပြီးတော့ 4 လာ Nether Rider Hit ရတဲ့ Backline Control ပြီး7ထပ်ပြီးတော့ကြားရပြီ။ Cloud Wave တွေပြန်ခွဲပေးခဲ့ပြီမယ်။နောက်က Moscow Spear Stand Damage တွေအောက်မှာတော့ Wyman Down သွားခဲ့တဲ့ Battle တစ်ခုမှာတော့ Fagon Esport ဒီဘက်တစ်ခုကိုပြန်ပြောင်းလို့လိုနေခဲ့တဲ့ Character တစ်ခုလက်ဝဲလေးပြန်ပြီးတော့ပေးထားနေတယ်မယ်။ Moscow Spear Stand Backline ထပ်ပြီးထိန်းတဲ့ Less Insanity ထိန်းထားခဲ့တဲ့ Damage တွေအောက်မှာတော့ Crystal Throne ရော RQ Thin ရိုက်ခွဲထားနေတယ်ပဲ။ Best of 3 Series ရဲ့ Game Number 3ကိုတော့ပြန်လည်ပြီးတော့ခေါ်ဆောင်သွားနိုင်ခဲ့ပြီလေဖြစ်ပါတယ်။